Okay, arah mesu itu jenar rosona solusi, rosona pelbagai ada ini mana. Aku solusi, lakau pelu cilai me. Jema solusi itu ya very very gaya, jema ipin ni bilik, jema itu mama ipin ni dia. Jema lakau lu cilai me. Lakau lu solusi itu arah mama ni arah window arah mama, bahasa itu ya ini arah mama ipin way na. Mama ipin. Tidak tolong aja. Oh sorry, itu ya pas arah tidak tolong aja mau. Mama ipin. Arah 6543210呢？然后老跟我们一起打，那么这东西买A都不能撇哇。反正每次就是说吧，对吧？上线系列的，上线老高老在看嘛，就是每次就是说上线的strain load，strain load嘛，对吧？对呀，嘛啦，哎，妈妈是说上线该撇多嘞，不要买A是不要买回来。故事东西的哎买A啊，你多少都买A冇到的，就是把来说，买A冇到的，还是买PHP，PHYU。 มาพิวพิวไว้แล้วอีเมลเลยมาพิวสูบระเบียงไลน์ไหมphyu1u มาพิวrgmail.comตัวแมนเดลีดูมาดอกยังเอาได้พิวไว้นะโอเคตัวเอพัสดุ์เลยone two three four five six สูบระเบียงไลน์ไหมเบียร์อัปเดตโลไลน์ไหมอัปเดตโลไลน์ดอกดัชนีสักฟูสูบระเบียงเนี่ยดามเอมาเอไว้ชินเดียเดต้าเบสมาตัวจีโร่ดามมาพิวพิเนบีดามมาพิวตัวละเนาะโอเคแล้วเราไม่สูบจันโรดักอัปเดตโลไลน์ตู้เลยดิโลปอลเราไม่สูบจันโรบาลาวมาเลยไม่สูบเซ็นดาลูยาบิดายาบิดาสโรไม่สูบจันโร คุ้มสุดเลยใช่ไหมเราไม่ใช่จังหวะที่มาปนอพาร์เลสโรที่มาล็อกอินปนอที่มาล็อกอินที่ไปช่วยไลน์ไหมล็อกอินกูเรื่องสักฟุตพิโลชินปนอไม่ใช่จังหวะที่ยูสเซอร์เรสเรนเนี่ยมาไม่ใช่จังหวะสังเกตยูสเซอร์เรสเรสังเกตมาที่ยูสเซอร์เรสเรที่เรดคูลงไม่ใช่จังหวะปูไลน์เดี๋ยวปนอปูเบียไม่ใช่จังหวะหัวพม่าบาลิสโรสูสีดีเรดคูลงมาปูไลน์เดี๋ยวปนอปูไลน์เดี๋ยวไม่ใช่จังหวะบาลิสโรที่มาลายเบียร์ดิสเพลย์ลูกไม่เปล่าไม่ใช่จังหวะ
ဒီလိုလေအခုဆိုလို့ရှိရင်မအေးမုတ်တော့မဖြစ်ဖြစ်နေဒါပေမဲ့သူကမပြောင်းလေးတွေဘူးအဲ့တော့မိတ်ဆွေကျွန်တော်တို့ဒီကနေ့ကျတော့ဒါကိုဆန့်ကျင်အောင်မပြောင်း ตาล็อกอินဝင်နေ user data ပေါ့เนาะဒါ login when a user data ကိုယူမယ်ဆိုတော့အဲ့ဒါကြတော့လေဒီမှာ ID ဆိုပြပေးလိုက်မယ်အော့သရိုက်တက်ဘီယာအော်သန်တီကိတ်ယူဇာအိုင်ဒီပေါ့ကွာပြောချင်တာနော်အဲ့တော့ဘာလဲဆိုတော့သွားနာ SES1 ဆန်ခင်ထိတ်ကမိတ်ဆွေကျွန်တော်အဲ့ဆန်ခင်နိမ်ကဘာလဲဆိုတော့ယူဇာအရေးလေးနဲ့အရေးယူဇာအရေးဆိုတော့ဒီဆန်ခင်တက်မှာမိတ်ဆွေကျွန်တော်အရေးတစ်ခုလုံးလေးပါလာလေပါလာဆိုတော့ဟိုဟာ associative No, display pia me. Bao display pia me le. So, me so jono disanction ko display pia ne tuye. Tua di ma tu ko tua tu banor di ma edit lo le. Kuslo jin ma pipi ne video ma pipi mo biao ne leu no. Ara jau ne. Ara me so jono ro setau me. Pai setau me le. So, rule setau me. Ko ma we no. Ko setau me. Ara pama le so di ma wa no. Ara me so jono ro query ti da me ro. Aba le so user. ma auth user right esuld resource right esuld resource so we're mysqli query to go yeah man i'm a solution parameter to call my db connection dp connection to the have a select star account set up from user and set up where damn it you have gone but idd
authenticated user ID နဲ့ညက်ကောင်းเนาะမိတ်ဆွေကျွန်တော်တို့ဒီမှာအပြောရှာမယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဘာလဲဆိုတော့ဒီမှာ condition set လိုက်မယ် if the gelo mya the odd user ID user resource the true ဖြစ်နေဆိုလို့ရှင် make sure ကျွန်တော်ဘာလဲဆိုတော့ဒီမှာ user array ဆိုပြီးတော့ odd user array ဆိုပြီးတော့ make sure ကျွန်တော်ဘာလဲဆိုတော့ authenticated user array ပေါ့နော် odd user array ဆိုပြီးတော့ make sure ကျွန်တော်တို့ဒီ odd user resource ကို make sure ကျွန်တော်ဘာလဲဆိုတော့ mysqli fetch fetch associative basically go may associative very ye pya ne error ay ga me ye pya ne aro di ka error ay array ne tong pya me be ga o lo mle so di ga bo no okay aro ya wa aro di ga o be make sure jor twa thau da ma no de ke lo mya as solution dine so bro make sure jor ro di ga ga force phit ne solution make sure jor error de ku thau me ပြီးတော့ mysqli တခု error တခုထုတ်မယ် mysqli error error ဆိုပြတော့เนาะအဲ့မှာ solution ဒီ db connection တခုကို make sure ကျွန်တော်လှမ်းပစ်လိုက်မယ် okay အဲ့တော့ make sure ကျွန်တော်တို့ ဒီမှာ array တခုရလာအဲ့ array ကိုပဲ make sure ကျွန်တော်တို့ဒီမှာ array ပေါ့เนาะအဲ့တော့အဲ့ array ကိုပဲ make sure ကျွန်တော်တို့ဒီ database မှာရလာ array ကိုပဲ make sure ကျွန်တော်ထုတ်တော့မယ်ထုတ်မယ် ဆိုတော့ ဒီနာပေါ့เนาะဒါ sanction mode တော့အခုဆိုလို့ရှင် ဒီကောင်ဖြစ်ပါရဲ့เนาะ odd user array ထဲက rule ဒီမှာ rule ပေါ်နေတော့မရှိတယ်เนาะ ဒီကောင်ပဲ copy ကူးပါပြီးတော့မိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ဒီနားရီမှာမိတ်ဆွေကျွန်တော်လာပြီးတော့ replace လုပ်လိုက်မယ်နော်အကုန်လုံးကဒီမှာ request နဲ့ပို့ရကောင်လေးအဲ့ဒါပေးလို့ရရင်နော်နောက်ထပ်ကြမ်း data ဆိုတော့မချင်တော့ဒါ control dd နဲ့တွားရဲဆိုလို့ရှင်အကုန်လုံးလို့ဖြစ်နေအဲ့တော့မိတ်ဆွေကျွန်တော် control d နဲ့တွားရဲနော်ဆိုတော့ control v ဆိုလို့ရှင်အကုန်လုံးအဲ့လိုဖြစ်သွားတာ ဟုတ်ဖြစ်ပါတော့ဆိုတော့မိတ်ဆွေကျွန်တော်တို့ဒါတခုကြည့်လို့နော်โอเคအဲ့တော့မိတ်ဆွေကျွန်တော်တို့ဒီမှာ refresh လုပ်တော့ဒီပါတယ်လားမှတ်ဖြူဖြစ်သွားပြီမှတ်ဖြူပြန်ကုန်ဖြစ်သွားပြီနော်โอเคအဲ့တော့မိတ်ဆွေကျွန်တော်တို့ ဒီမှာပါဝင်လာတာ哦sorry ကျွန်တော်အခုဆိုလို့ရှင်ဘာလဲဆိုတော့ဆန်ရှင်မရှိတယ်เนาะပြန်ပြီးတော့ပြန်လုပ်မယ်ဒီဟာလေးပဲလीเนาะဒီဟာလေးပဲမိတ်ဆွေကျွန်တော်တို့ဒီဆန်ရှင်နေရာကိုပဲဘာလို့တော့မှာလဲဆိုတော့အဘော်တော့တက်နေပြီ sorry เนาะပြောနေတာတော့ဟာဒီကောင်เนาะကျွန်တော်ဒီကောင်အဘော်ပါဒီမှာလဲဆိုတော့ဒီမှာဒီမှာ ออดิวเซอร์เรียก็คอปี้กูล่ะเกอะดิกางก็คอปี้กูล่ะเกอะคอปี้กูล่ะပြီးတော့မိတ်ဆွေကျွန်တော်ဆန်ရှင်ကိုမတုံတော့လीเนาะဆန်ရှင်စာအိုက်ကောင်ပဲတုံပါလीတည်မလားဒီမှာဒီကောင်တွေမှာ control v control v တကွနမြအောင်မိတ်ဆွေကျွန်တော်ဘာလဲဆိုတော့ဒီကောင်ဘာဖျက်မှာအိုးဒါတော့ဆန်ရှင်ရဲ့ key လीเนาะပြောဖျက်လိုက်တယ်ရှိတော့ဒီမှာလေးအိုက်နိုင်မယ် control v ဒါမဲ့ဒီဆန်ရှင်ကိုဖျက်လိုက်တယ်ကောင်းက database ကလာတဲ့ဟာဖြစ်နေပြီကွာအဲ့တော့ refresh လုပ်တော့ map view ဖြစ်ကုန်ပြီ okay ဒါမိတ်ဆွေ run ရရမယ်လို့ကျွန်တော်ထင်တယ်အဲ့တော့အခုဆိုလို့ရှင် map view ကနေ mama ဆိုပြပြန်ပြောင်းလိုက်မယ်အခုဆိုလို့ရှင် mama เนาะအာ mama ဆိုလို့ရှင် mama@gmail.com mama ဆိုလို့ရှင်ဒါ mandalay 2 ပြန်ဖြစ်မယ် to password ကို 123456 ပေးလိုက်မယ် update နှိပ်လိုက်တယ် ဒီမှာကြည့်ပါတခါပြောင်းသွားတယ်အာအဟမ်ရီဖရက်ရှ်လုပ်မှပြောင်းသွားတယ်ရီဖရက်ရှ်လုပ်မှပြောင်းသွားတယ်ဆိုတော့သူကကွာသူ့နေရာကိုပြန်မလာလို့ပေါ့နော်အဲ့တော့မိတ်ဆွေကျွန်တော်တို့အောင်းမြင်တယ်ဆိုလို့ရှင်ဒီအလားတရားအောက်မှာမိတ်ဆွေကျွန်တော်ဟဲလိုကေးရှင်းပြန်ညွှန်လိုက်မယ်ဒီမှာ ဟုတ်လို့ရှင်မမနေရနေမအေးပြန်ဖြစ်ကောအဲ့တော့မိတ်ဆွေကျွန်တော်ဒီနားမှာမအေးเนาะမအေးရပါလေဆိုတော့ရန်ကုန်2 YGN အဲ့တော့မိတ်ဆွေကျွန်တော်အပ်ဒိတ်ဒီမှာဒီမှာမအေးတခါဖြစ်သွားโอเคအဲ့တော့မိတ်ဆွေရတာနားလေးမယ်လို့ကျွန်တော်ထင်တယ်အာဒါပြီးသွားပြီပေါ့เนาะအဲ့လိုဆိုလို့ရှင်တော့အဲ့တော့နောက်ဗီဒီယိုဖိုင်မှာကျွန်တော်မိတ်ဆွေကျွန်တော်လိုအပ်တဲ့ဟာလေးလုပ်မယ်အာနောက်ဗီဒီယိုဖိ
ဒီဟာဒါဒါယူဇာပေါ့နော်ယူဇာရောရပါတယ်ယူဇာရရပါတယ်ဆိုတော့ဒါ admin နဲ့ဝင်ကြည့်လိုက်မယ်ဒီ admin rgmail.com ပေါ့နော် 1 2 3 4 5 6 ပြန်ဝင်ပါတယ်။โอเคအခုဆိုလို့ရှင် admin ကပေါ့နော်ဒီ admin ကသူ့နာမည်ကိုဟို update လုပ်တယ်ဆိုတော့admin နဲ့အိုက်တိုင်းမှာအခုဆိုလို့ရှင်ဘာလို့ဆိုတော့admin ကိုအကြီးစားနဲ့ရေးဆိုတော့admin ဆိုပြီးတော့ဒါမဲ့သူက update လုပ်တယ် update လုပ်တော့အောင်မြင်ပါတယ်ဒါမဲ့မပြောင်းနေဘူး admin မှာလေးအဲ့လို user dashboard ပုံစံဖြစ်နေဘာလို့ဆိုတော့မိတ်ဆွေကျွန်တော်ဒါကိုလေး sanction နဲ့ပြတော့အဲ့တော့admin ကိုလေးမိတ်ဆွေကျွန်တော်အဲ့